我那边撒玻璃吧，我了。好了，拍了吧，估计我都。你爸爸说，叫做估计我不满意呢。我爸爸说，南屋也我拿，拍困那边，拍了吧。对。是了吧？对，是了，票多。我爸爸说，是了吧？啊，是了，票多了。我不会稍微偷他的，把你当做的，我拿，拿五光的头拿的，我拿呗，好嘛，那别人看得眼嘛，是吧？对对对，对，对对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 对，对那边是玻璃吧？不能乌，好拿的。不拿呗，不抓呗。不会抓。你想到雪碧吧，兄弟。嗯。这个弯头的。我不会。我那边。我一头大的，那乌头大的，我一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 头大可以，可以吗？嗯，那是。可以，可以吧？好嘛。爹，叫他们搞点活的。搞活，搞点活的，奶奶，你爹干点活呗，把拉了。啊，爹，干起来吧。啊，活搞点活的，奶奶，洗拖都要。哎呀，呀，我来了。好嘞。你先拿麦粒来，麦粒来，我来。我叫我哥，我弟，你先拿着。拿米，拿米，可以，拿米嘛。先老雪碧吧，九零六，十干十干的吧，对，雪碧吧，啊，不干，杯子里面吧，这一桌都吃雪碧吧，你这个人啊，杯子里面啊，然后摆空的杯子，然后过几杯，然后过一杯吃吧嘞，五杯，六，给你讲了，快打扫，五杯嘛，五杯啊，你先来吧。给南屋稳泰那边。好，对，好，太乖。李贵，开始了。谁把他往了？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 稳泰那边。给，我们讲谁比来了？谁比来了？来了，来了，来了吧？谁他妈稳泰那边？来了，南屋。我问呐，你那里问呐？来了吧？来了吧？我那也可能比你担心了，我一多阿个吧。Hello 你，不，没记啊嘛，你如果苦力有嘛，年龄上，我要单薄啦，难耐嘛，难耐嘛，可能比说不会的多，你会不会弄？我 only 会拉吧。老妈的呀！来了吧？哎，妈个难了了，吃多少遍？难了了，吃多少遍？啊，就是。喂，你快查那边咪，我姨妈在那里。哦，我妈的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 ，我巴拉比米，我伊妈的那比高级乖。妈个老哇！那叫高级乖啥吧？咱们有路，老有路。老哇！OK OK， 不过干嘛别搞个老哇的呀？
ကိုပကဲတော့အခုပေးအစ်စ်ပါဘာလင်းစကိုင်းကနေမြင်တာပါနော်ဘာလင်းစကိုင်းအဲ့လိုရေးတယ်ပါဘာလင်းစကိုင်းမှာလွှဲရပါလေနော်ကိုပကဲပေါ့အစ်စ်ပါဟောပါမမတရားဘာကလည်းသူတို့ဘောကြီးတွေကျွားတယ်ဆိုဒီပွဲကဘေးကြီးတက်ကွာဘတ်နှစ်သိန်းကျော်လင်းချပြလဲပါနော်ဘာလင်းစကိုင်းကိုဟင်းဒီလေးလေးဝဲရေးဒီချက်တော့ share ပေးပါနော်အင်းခဏလေးကိုဒီကြည့်ဦးမလားဟင်းဟာဝမ်းလက်ငါတော့ဝမ်းလက်ပါโอเคဝမ်းလက်ဘယ်လိုဝမ်းလက်ဝမ်းရတာဟောဝမ်းရပါဟုတ်ကဲ့ဒီမှာဝမ်းနောက်ဘယ်လိုလဲဘယ်လိုလဲငါတို့ဟုတ်ကဲ့ဘယ်လိုလဲမြေကြီးပေါ့ရှိပါဘူးကိုယ်ပတ်ယူမှာဒီမှာဘယ်လိုလဲအဲ့ဒါလည်းဟုတ်ကဲ့အမကတော့ဒီကျမ်းမှာပပပပရေးဒီချက်ရှင်းပေးပါဦးညီလေးကြော်နိုင်ရင်အမပေးသေးလေးမို့လို့ပါတော်လို့ဟုတ်ငါတော့နှစ်ပွဲတော့နှစ်ပွဲတော့နှစ်ပွဲတော့ကိုပကင်ပေးနှစ်ပွဲတော့၄၀၀လာပေးပါလေနော်ဟာ၄၀၀လောက်လဲ1000ကျပ်ပြည်ဘူးကသမားကညီခိုင်းတာဟဲ့ဝေးသွားခဲ့တဲ့တော့ကျွန်တော်ဒီကျမ်းမှာကဲခုနပြီဆိုတော့အမဘာရလဲနော်ကြောက်ဆရာရောလေနော်တန်းတည်းလားလူလူဖြစ်နေတယ်လို့ပဲကျပေးထားတဲ့ကိုကြီးတယ်ယေရှုပါကြီးနော်ခွေနော်အေးသားကိုမိနာရှင်းတယ်ရက်ဖြူအောင်ရေးကိုပကင်ပေးကျွန်တော်လင်းထားတာပြပါရနော်ဟုတ်ပါတက်ဝင်ကြည့်ပါလို့ကိုကွီးပကင်ပေးအစ်စ်လေးပါလို့ကိုကွီးကိုကွီး2000ဖြစ်ပါပြီဟိုကနောက်ဟာကျွန်တော်1000ပြန်ရောင်းပြောင်းရေးလိုက်မယ်2000ဖြစ်ပါအကုန်လုံးပါခုနပေးကောင်းပါလေအကုန်လုံးပေါင်းလေမကတော့လိုက်လာပါဟုတ်ကဲ့ကဲဒီတားပါနော်နောက်မိသွားပါကြီးကျွန်တော်မကြခင်မှာဂုံပွဲကတော့စတင်တော့မယ်ဗျာအဲ့ဒီဂုံပွဲကကျွန်တော်တို့ဒါထင်မှတ်မထားပဲနဲ့ဒါဘောစီတွေချင်းချင်းညှိသွားတယ်ဗျာနော်အာမင်္ဂလာပါဘုရားရဲပဲလာပြီလို့နော်โอเคโอเคရဟုတ်ဒီဘယ်ပေါင်းပြီးတော့ဘောထောင်းဒီဒီမှာဝင်လာတာတောင်းတာဒါလေးဒီဘက်နေနေတိုးပေးလိုက်ဒီလေးတော့မင်းတို့တွေ့တယ်ငါမကြည့်သမီးတော်မကြည့်ပဲနေနေတာလာမှာပဲလာမှာလာမင်းလွမ်းနေတာငါဒါပေမဲ့ဘာဘာဘာမှလက်ပြီးလက်ပြီးတော့လွမ်းနေသလားငါကြီးလာခဲ့ပါအောင်တည့်ရလာတော့ဘာမှမရှိတော့ဘာမှမလို့ရေဘာဘာဘာမှထောက်တာမရှိပါဘူးသူဘယ်မှမတော့လက်ပါဒီကွာဟောင်းပါတယ်ရောဟုတ်တယ်တောက်သူသွားပြန်ပြီကွာဆန်းဆင်းတော့ဘာလို့ရတော့ဘူးသူဖြစ်နေသူပါပဲနော်အဲ့ဒီကဘူးမဲ့လူရဲ့ကိုကြီးဘူမာပဲထိုင်မလားဘူးမဲ့လားโอเคလားဘွားလေးမူးကြည့်နေတယ်ပါပဲကျားခေါင်းဝင်ကျွန်တော်ဒီမှာအဲ့ဒါဘူးကျားပါလေလေရှောက်တယ်မကြမင်းလေးတော့မင်းရရှက်နေမလျှောက်ပါနဲ့ယိုးရက်နေဖဲပါတဲ့ဘူးရလဲဗျာတောက်ဘူးသူဘူးသူမဲ့လေဒီမှာကတော့ကျွန်တော်ချင်းနဲ့ထည့်ပေးလိုက်ပြီတားပါလို့နော်လိုက်လာပါတယ်ဘုရားဝါဝါခွဲဖို့ဝယ်ညီရယ်ခက်ကြီးရယ်ခွဲဖို့ကကြီးထွက်နေတယ်နေုံအဲ့ဒါဆိုရင်လိုက်ရထပ်ပြီးတက်တဲ့ဟာကြမှာညှိပြီးဘူးဘိုးလက်ပါနော်ဒီမှာကတော့နှစ်သိန်းကျော်ပါပြီကောင်းတယ်မင်းကောင်းတာတွေပါလို့ဒီသားတွေဖတ်နေပါတယ်ဘာကဘာလဲသူလာမှုစစ်ကြီးစီကွာပြည်လေပင်လေးရယ်ကိုကြီးပါလားဟုတ်ကဲ့ကျွန်တော်ဖိုင်လက်ပြောပါမယ်နော်ဟုတ်ကဲ့ကျွန်တော်ခေါ်တယ်ခေါ်ပြီးတော့ဟိုကအချွေးဆိုလေအချွေးပေါ့ဗျာရမ်းစစ်ပြီးမှရှာဆန့်ဟုတ်သူတို့ရှာတယ်ပတ်ဆန့်မတော့လောက်ဆိုကျွန်တော်မှာပြည့်ပြီညီလေးတစ်ချက်တက်လာလေဟုတ်ပြီဗျာ၄ကောင်၃ကောင်မျှရှာဘယ်လောက်ရှာလဲဟုတ်မင်းချိုးတဲ့ကြာဝတာရဖိနေပါခဏခဏလေးဟာလာလို့လာလို့ညောတော့ကလေးໃຫຍ່ခါတယ်နောက်ဖက်ပါလေပဲအောက်လမ်းလာခဲရတာသူလေနဲ့လာတာအောက်လမ်းလေနဲ့လာတာဗျာအောက်လမ်းကိုလေဘူးကြီးဆက်ရှင်ပေးပါတော့နော်ဒါရတယ်ကဲတန်း5ဗျာဟိုင်းနိုင်ငံမှာအောက်လမ်းကိုလေနဲ့လာနိုင်တာသူဒီကောင်တယောက်ပဲရှိတယ်အောက်လမ်းကိုလေနဲ့လာလေပဲကိုခွင်းရေနော်လေပဲကိုခွင်းလမ်းမှာတော်တော်အချိန်ကြီးမကောင်းဘူးဘုမလမ်းမှာပထမတော့ဗတ်ဗတ်ဗတ်ဒါထားရလားဒါဦးကဝတ်ချံဒီဝတ်ချံခြေလေးမကောင်းဘူးလားတို့ဒါမိစ်ထုတ်ကမိုင်းနာတွေပဲဟမ်ဒါတော့လမ်းမလို့ဘာပဲရှိသေးတယ်ဦးရောဒါတို့ရောက်တရားတော့တက်အာဘယ်စကားအဲ့ဒါပြောရင်လူကယုံသေးဘူးနော်
กูมันเลี้ยวฉ่อยน้าโอเควีนวันเลยวันไพ่บ้าไพ่บ้าไพ่เมียงอ่ะไปเล่าเลยเยอะไปเยอะไปไม่ใช่เหรอคนบีกูไม่บาดีไปไปกูพ่อมาเรื่องเมียมนะก็ไม่ได้กูพ่อจะกว่าแค่นี้อยู่ตรงนี้เลยตุ้งไพ่แล้วจะนอนไปวันนี้ตะลงเลยมีใจเล่นเนี่ยลุงอยู่ไรไพ่เอ้ยคุยมุกประกาศยาวีคนอาเดียวกันกองประกาศใหม่อ๋อโมบูอ่ะคนละเดียวกันไปว่ะนี่5 2อ่ะมากันเหรอนี่ไปเนาะนี่ก็ตัวโอโปวินโนเดสนะรู้อ่ะ5ว่ะเนาะ4ลง2ลง4ลง1เอ้ยนี่ดิเปาะเอามาเลยเนาะแล้วไม่อยากได้ไม่อยากได้ไม่รู้ซ้อนอ่ะเดียวก็เนี่ยแค่นั้นก็ตลกอยู่ก่อนครับทีนั้นมันไม่ใช่ทีนั้นก็ต้องแค่ไม่ห่วงกลับไปที่เนี่ยไปหมดแล้วကိုကြီးလေးလုံးနေလို့မဟုတ်ဘူး။ဟိုဘက်ကပေါင်းပေါင်းတို့ပေါ်စီရတယ်။ပေးမယ်ကပါမယ်။3-4000လောက်ကတော့ဒီလိုထိုင်ဖို့နေတာပါအောင်ချင်တော့ပေါ့။ဒါပွဲစားတဲ့ချိန်ပေါ့နော်။ဒီပွဲပြီးရင်ဂုံပွဲလာဟုတ်ပါတယ်။ဒီပွဲပြီးရင်ဂုံပွဲပါ။အဲ့လိုမတော့ပါနဲ့လို့နော်။ပေါက်ကြရရေးဘန်းပါမယ်လို့ညေး။ဘယ်မစားခင်ကဟိုတခါလည်းပဲသူတို့မေး။တော်ကြီးလူ။ဟုတ်ဖြစ်တယ်။ဟုတ်တယ်ဟုတ်တယ်ပွဲစားရင်အမှတ်တွေလည်းအဆင်မပြေဘူး။ဟုတ်တယ်။ဟုတ်တယ်။အဲ့ဒါတတိတော့မနော်။ဟုတ်ပါပါကစစ်ခုတ်ပါနော်ခဏမှမူရပါတယ်ဟုတ်ကဲ့အမှတ်ကတော့28မင်္ဂလာပါလို့ပေါင်းပါလေခင်ဗျာကောင်းပါလေခင်ဗျာခဏပေးပို့ရတာကြောက်ပါပဲနော်ကြောက်ဆုံးနေတဲ့ဒါကျွန်တော်တို့တစ်အောင်ခြေတွေပဲဖြစ်ပါတယ်နော်တစ်ခေါင်းထဲမှာအောင်းနေတယ်ဒါလေးကျင်ထားတဲ့ကိုကြီးပွဲကင်းလေခဏပေးပွားတယ်ကျင်းလို့ရလားကတ်ပြန်ကုန်းမပါဘူးလောက်ကြည့်တယ်ငါကမတရားမင်းကမရပါဘူးငါ6သွားနေတယ်မပြေဘူးဖြတ်ဖို့ချုပ်ကိုလောက်တော့မလို့လားမဟုတ်ပါဘူးကြောက်ပါရဲ့ဒီမှာဒီနေ့ပိုစတာလေးတင်လိုက်တာပေါ်မှာကျွန်တော်ဒစ်လေတယ်ဟုတ်ငါခွေးပူးလို့ပလိတဲ့ဒီမှာကြာပါတယ်ခွေးပူးလို့ဘာပါဟောဘယ်နှမကျိုးလဲဟာနှမကျိုးပါလေဝနာ9ပေတော့နဲ့တက်ပါပါဗျာအဲ့အမတ်ဘလောက်လဲဟုတ်ဟာပွိုက်ရှင်းလို့လို့အမတ်ကတော့တော့စပွိုက်မှာနော်အကွာဟာတော့ကျွန်တော်โอ้ดีกว่าบัดดาเน่ซาบิเจ็บพอยต์10บาโอเคมาเนี่ยซาบิ10บาทาบีทาบีนาอูเหมี่ยวทาบีวนาออกมาดิกับบลูป่วยล้องจริงเลยสกายสกายครอยังไปตรงลงไปที่ไปมามั้ย7พอยต์ไปละไม่ใช่ก็7พอยต์เหรอကဘလူးပွဲပဲကိုကြိုက်တယ်ဟုတ်မော်လီဆွေတို့ဆွေချင်းကဘလူးပွဲကပဲကဘလူးပွဲကဟုတ်တယ်ဟုတ်လို့ကတရကတရကတရလည်းပဲဆိုတော့ဘာလုံးပါလွင့်မှလည်းမလွင့်လားအဲ့ဒီတော့ပါပြီလွင့်လွင့်မယ်မလွင့်ဘူးအဲဆိုတော့ခဏပေးတို့ရောက်နေပြီလားခဏပေးရောက်နေငါ့မွေဦးမယ်ပြကြရဲ့မမွေဦးအဲ့ဆေးတော့ကတို့ကြောဒီမှာဘာဖြစ်ရှင်လဲကဲဝီးတဲ့တော့ပြီးဆုံးမှာတော့ပြီးဆုံးမှာဘောလီဘွဲလာတော့တော့မလုံးနဲ့တော့ဘောလီဘွဲလာတော့ကဲတဲဘွဲလာပြီကြာနော်ကျွန်တော်တဲဘွဲလာတော့ချက်ဝဲကြီးမင်းနေပါချက်ဦး